ဒီ whip soap base လေးနဲ့ whip soap လေးချက်ပါမယ် sugar whip soap လေးချက်ပါမယ် whip soap ကမိမိထည့်ကျင်တာထည့်လို့ရပါတယ်ကျမက sugar ကိုကြိုက်လို့ sugar ထည့်ပြီးတော့ soap လေးချက် soap လေးလုပ်ပါမယ် sugar ထည့်မှွေပြီးတော့ soap လေးလုပ်ပါမယ် sugar soap လေးလုပ်ပါမယ်သွားဒီလိုလေးပါ foamy ဖြစ်တယ်ပေါ့ပွားလေးကိတ်မုံအပေါ်ကလေး cream လေးလိုမျိုးပေါ့နော် အဲ့လိုလေးပါအဲ့ဒါကိုဒါဒါလေးကိုချက်ထားပြင်ကိုရောကျင်တာနဲ့ရောလို့ရရနော်ကော်ဖီနဲ့ရောလို့လည်းရပါတယ်အကွေကာနဲ့ရောလို့လည်းရပါတယ်ကျမကအခုရှူးကန်းနဲ့ရောပါမယ်မိမိရဲ့အသားရောမှမူတည်ပြီးတော့မှအဒီတစ်လို့ခေါ်တဲ့နောက်ထပ်ထပ်ထည့်မယ့်ဟာတွေကကိုယ့်ဟာကိုထည့်ကျင်တာထည့်လို့ရပါတယ်ကိုသုံးကျင်တဲ့ဟာကိုထည့်လို့ရပါတယ်အဲ့တော့ဒါလေးကိုချိန်မယ်နော်150ချိန်ပါမယ် ကဲ whip soap လုပ်ပါမယ် whip soap base လေးထည့်ပါတယ်အဲ့ဒါကိုကိတ်မွန် cream ရိုက်တဲ့အမွှေးဆက်ကလေးနဲ့ whisker လေးနဲ့မှွေပါမယ်ကိတ်မွန် cream ရိုက်တဲ့အမွှေးဆက်ကလေးနဲ့မှွေပါမယ် ကျွန်မလုတ်တာအရန်နေလွန်အားကြီးရောလေခရီးမြဲရတာအဆင်မပြေဒီထက်နည်းနည်းလေးပုံများရင်ကောင်းတော့ပေါ့နော်ထဲကို sugar ထည့်ပါမယ် sugar ထည့်ပါမယ် Now, ပြီးတော့ sunflower oil sunflower oil thế ထည့်ပါမယ် sunflower oil cả bể nó က30လောက်ပဲထည့်မယ်နော်20လောက်ပဲထည့်မယ်နော် sunflower oil cả, cooking oil mà không မဟုတ်ပါဘူးနော် cosmetic grade ကိုသုံးပါတယ် glycerin ထည့်ပါမယ် glycerin က20လောက်ပဲထည့်ပါမယ်သားရေစုပ်ပြေဖို့အတွက် glycerin ထည့်ပါပါ ပြီးရင် gentle preservative ထည့်ပါမယ် gentle preservative ကနည်းနည်းလေးပဲထည့်ရ 2g လောက်ပဲထည့်ရ gentle preservative ကနည်းနည်းလေးပဲထည့်ရတာเนาะ 2g လောက်ပဲထည့်ရတာပါနည်းနည်းလေးပဲဒီလောက်လေးပဲထည့်ပါတယ် သားရည်အတွက်တည်ထန့်ထုတ်လုပ်ထားတဲ့ preservative ပါ cosmetic grade preservative ပါပြီးရင်အနံ့ထည့်ရပါမယ်နော်ရပါပြီအဲ့ဒါကိုမွေးစက်နဲ့မွေးပါမယ်နော် ီးပါပြီ။ငွေချင်းကိစ္စပြီးပါပြီ။အယောင်နဲ့အနံ့မဲထည့်ဖို့လိုပါတယ်။ဒီတိုင်းသုံးရင်လည်းရပါတယ်။သူ့အနံ့ကတော့တိတ်တော့မကောင်းဘူးပေါ့နော်။ chemical အနံ့ကြီးရောရှိနေတာပေါ့နော်။အဲဒီ SCI ရဲ့အနံ့ကြီးရောကျန်နေတာပေါ့နော်။အဲ့ဒါကိုကျွန်မကမသုံးကျင်တော့တခြားအနံ့ထည့်ပါမယ်။ na kwa kweme. ကဲနှစ်ခွက်ခွဲပြီးပြီအယောင်ထည့်ပါမယ်တစ်ခွက်ကိုအပြာထည့်မယ်တစ်ခွက်ကိုအစိမ့်ထည့်ပါမယ် กว่ากูเชมีเทมันเนาะนี่เนี่ยเทม အနံ့လေးနည်းနည်းထည့်မယ်အနံ့ကတော့ကိုကြိုက်တယ်လို့ထည့်လို့ရပါတယ်ကျမကတော့ခန်တလုပ်ဆိုတဲ့အနံ့လေးထည့်ပါတယ်သခွားမွေးနံ့လေးအဲ့အနံ့လေးထည့်ပါတယ်ရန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 ် ဒီနှစ်ခုကိုဒီနှစ်ခုကိုဘူးတဲ့ကိုထည့်ပါမယ်။ ကဲသခွားမွေးနှံလေးမွေးကြိုင်းနေတဲ့အဲဝစ်ဆုပ်လေးရပါပြီ sugar whip soup လေးရပါပြီသခွားမွေးနှံလေးအရင်မွေးတာပဲเนาะအဲ့လိုမျိုးလေးလုပ်ပြီးသုံးကြည့်စေချင်ပါတယ်။အသားရည်အတွက်အရန်ကောင်းပါတယ်။အဆိုတက်ကိုထိမ့်သိမ့်ပေးတယ်။အသားရည်နူးညံ့မှုပေးပါတယ်ရှင်။ဂျီကိုလည်းပြန်အောင်ချုပ်ပေးနိုင်ပါတယ်။ SCI ကအသားရည်အတွက်ကိုအန်ဒီယကင်းကင်းနဲ့ဂျီပြန်အောင်ချုပ်ပေးနိုင်တဲ့အေဂျင့်တစ်ခုပါ။ဂျီချုပ်အေဂျင့်လို့ခေါ်တယ်။ cleansing agent တစ်ခုဖြစ်ပါတယ်။အရန်မွေးတာပဲ။ ကဲပြီးပါပြီအရန်ကောင်းတဲ့ sugar whip soup လေးရပါပြီရှင်။